စိတ်ဝင်စားတယ်เนาะကျွန်တော်တို့ဟာအခုနတချင်းလိုပဲကိုတော့ကျွန်တော်ဘုရားမှာကိုတော့မရှိရင်ရှစ်ဆက်လို့မရနိုင်ဘူးကျွန်တော်ရဲ့လမ်းကြီးဟာလည်းကိုတော့ပဲအာမင်ကိုတော့ရက်တဲ့နေရာမှာကျွန်တော်ရက်ရလိမ့်မယ်ကိုတော့ဆက်ပြီးတော့မှသွားဆိုကျွန်တော်သွားလိမ့်မယ်ဆိုတော့ပုံဆောင်မှုကိုကျွန်တော်မြင်တဲ့ခါမှာအယံခွန်အားရတာဖြစ်ပါတယ်ဟာလေလုယာဒီနေ့ကျွန်တော်တို့ကဖျားပိုင်သောသားသမီးများဖြစ်ပါတယ်အာမင်ကျွန်တော်တို့ကလောကပိုင်သောသူတွေမဟုတ်ဘူးကြုံတွေ့နေရတဲ့ဒုက္ခဒုက္ခပြဿနာတွေဝမ်းနည်းခြင်းဝမ်းမြောက်ခြင်းအောင်မြင်ခြင်းကြဆုံးခြင်းဆိုတဲ့လောကရဲ့လိုင်းလုံးထဲမှာကျွန်တော်တို့ကရေစုံမျောနေတော့တော့မဟုတ်ဘဲနဲ့ဘုရားသခင်ကပိုင်တော်သူတွေများဖြစ်ပါတယ်ဟာလေလုယာအာမင်ဝိကံမောင်းကျွန်တော်ကျမဟာဘုရားသခင်ရဲ့အပိုင်ဖြစ်တယ်လို့ပြောပါအောင်တင်းနေတော့ကျွန်တော်ကြာဘုရားရဲ့အပိုင်ဖြစ်တယ်နောက်တစ်ခေါက်ဝိကံမောင်းကျွန်တော်ဟာဘုရားရဲ့အပိုင်ဖြစ်တယ်နောက်တစ်ခေါက်ဝိကံမောင်းကျွန်တော်ဟာဘုရားရဲ့အပိုင်ဖြစ်တယ်ဟာလေလုယာတင်းရဲ့နော်ကာဒါမှမဟုတ်ရှင်တင်းရဲ့အိမ်ဒါမှမဟုတ်တင်းရဲ့ဖုန်းတခုခု damage တခုခုထိခိုက်သွားတယ်ပုံးပဲ့သွားတယ်ဆိုရင်တင်းဘယ်လောက်ခံစားရမလဲငါဒီလောက်နဲ့ဝယ်ထားတဲ့ဖုန်းငါဒီလောက်နဲ့ဝယ်ထားတဲ့ကားငါဒီလောက်နဲ့ဝယ်ထားတာနော်ကြီးတော့မကြီးသေးဘူးနော်တခုခုကြကွဲသွားတာတော့မှန်ကွဲသွားတာတော့ထိရှသွားတာတော့ဆိုရင်ဘယ်လိုခံစားကြမလဲအယံဝမ်းနေကြမှာဖြစ်ပါတယ်ဟုတ်တယ်မလားထိုနည်း၎င်းပဲကျွန်တော်တို့အတွက်ဖခင်ကအကောင်းဆုံးသောအကြံစီရှိတယ်ထိုနည်း၎င်းပဲကျွန်တော်ရဲ့ကိုယ်ပိုင်ဖြစ်တဲ့ဘုရားသခင်ကကျွန်တော်တို့ပေါ်မှာအံ့ဩဖွယ်အကြံစီရှိတယ်ဆိုတာနားလည်စေချင်တာဖြစ်ပါတယ်။အာမင်။ဒါကြောင့်မလို့ကျွန်တော်တို့ပြစ်ဆုံးပံနဲ့ရှောက်လန်းနေတော်သူတွေမဟုတ်ဘူး။အတိတ်နဲ့ရှောက်လန်းနေတော်မဟုတ်ဘဲနဲ့အနာဂတ်ကိုပိုင်တအုပ်ဆိုးသောပြစ်ဆုံးပံအတိတ်အနာဂတ်အလုံးစုံကိုစီရင်ပိုင်တတော်ဘုရားနဲ့ကျွန်တော်တို့တွလာတော်သူတွေဖြစ်ပါတယ်။ဟာလေလုယာ။အဲ့ဒီဘုရားကကျွန်တော်တို့အတွက်အကောင်းဆုံးသောအကြံစီတော်ရှိတယ်ဆိုတာကိုဒီနေ့ဝေမျှသက်သေခံချင်တာဖြစ်ပါတယ်။ကပောက်ချံခန်းကြီးကျွန်တော်တို့39ကနေစပြီးကြည့်တဲ့ခါမှာဖခင်ရဲ့အကြံစီတော်ထဲမှာရှိတဲ့လူတယောက်ကိုကျွန်တော်တို့တွေ့ရတာဖြစ်ပါတယ်။သူ့နာမည်ကဘာတူလဲဆိုတော့သိမလား။အောက်မှာကျွန်တော်စံစာတစ်ခုဖတ်ရအောင်လေနော်။ဟုတ်ပြီ။ဒီနေ့ကျွန်တော်အခြေပြုစံနေတဲ့ယေရမိအခန်းကြီး29အငယ်7ကိုတူတူကဖတ်ရအောင်လေနော်။ဒီနေ့3တဖန်မိတ်တော်မူသည်ကငါသည်တင်တို့ကိုအကျိုးနှဲစေခြင်းကကြံစီသောအကြံမဟုတ်ပဲတင်တို့သည်မျော်လင့်သောအကျိုးကိုရမည်အကြောင်းငြိမ်ဝတ်စေခြင်းကသာတင်တို့အဖို့ကြံစီသောအကြံတို့ကိုငါသည်ဤနောက်တစ်ခေါက်ဖတ်ပါဦးတင်းနေတော့တဖန်မိတ်တော်မူသည်ကငါသည်တင်တို့ကိုအကျိုးနှဲစေခြင်းကကြံစီသောအကြံစီမဟုတ်ပဲတင်တို့သည်မျော်လင့်သောအကျိုးကိုရမည်အကြောင်းငြိမ်ဝတ်စေခြင်းကသာတင်တို့ဖို့ကြံစီသောအကြံကိုငါတိဤတဲ့ဟာလေလုယာဒီနေ့ကျွန်တော်တို့အတွက်အကျိုးနှဲဖို့ရန်ကြံစီတဲ့အကြံမဟုတ်ဘဲနဲ့တဲ့ကျွန်တော်တို့ရဲ့မျော်လင့်သောအရာမျော်လင့်တာထက်သာ၍ကြီးသောအရာကိုပြင်ဆင်ဖို့ရန်အဲ့ဒီပြင်ဆင်ပေးနေတဲ့ကာလမှာသင်တို့တွေကဘာလို့ရမလဲဆိုတော့ငြိမ်ဝတ်စေခြင်းငါသာသင်တို့ဖို့ကြံစီသောအကြံငါတိတယ်တဲ့မင်းတို့တွေကတဲ့ဒီရင်ဆိုင်နေရတဲ့ခံစားနေ one day one သာထိတွေ့မြင်ကြားရတဲ့အရာတွေပေါ်မှာထိတွေ့ရတဲ့ emotion တွေပုံမှာမဟုတ်ဘဲနဲ့ငါရဲ့အကြံစီငါပြင်ဆင်ပေးနေတယ်ဆိုတော့ကိုငြိမ်ဝတ်စွာနဲ့မျော်လင့်ဖို့ရန်ဘုရားရဲ့အကြံစီဖြစ်တယ်။ hallelujah အဲ့ဒီအကြံစီကိုမင်းတို့သိမယ်ဆိုရင်မင်းတို့ငြိမ်ဝတ်လိုက်မယ်။မင်းတို့တွေမျော်လင့်လာလိုက်မယ်။ဘုရားငါအတွက်အကောင်းဆုံးပြင်ဆင်ပေးထားတယ်။ဘုရားငါအတွက်အကောင်းဆုံးလုပ်နေတယ်ဆိုတော့ကိုမင်းတို့တွေတာ၍သိလာလိမ့်မယ်။အဲ့ဒါလို့သိတဲ့အခါမှာမင်းတို့ရဲ့နှလုံးသားထဲမှာဘာဖြစ်လာမလဲဆိုတော့ခန္ဓာစိတ်ဝိညာဉ်ငြိမ်ဝတ်ခြင်းကိုရှိစေမယ်လို့ဘုရားကပြောတာဖြစ်ပါတယ်။Hallelujah ငြိမ်ဝတ်ခြင်းငြိမ်သက်ခြင်း peace ဆိုတာကလေလောကအရာမှာမဟုတ်ဘဲနဲ့ထာဝရဘုရားရဲ့ပြင်ဆင်ပေးသောအရာဘုရားသခင်တတ်နိုင်ခြင်းဘုရားသခင်ရဲ့ဖြစ်ခြင်းအပေါ်မှာကျွန်တော်တို့ရေတွက်ချီးမွမ်းတဲ့အခါမှာကျွန်တော်တို့ကြုံရတဲ့ပြဿနာတွေကလည်းအဲ့ဒီပြဿနာတွေထဲမှာပင်ငြိမ်ဝတ်ရသောအခွင့်ကိုပေးတာဖြစ်ပါတယ် Hallelujah စစ်မှန်သောခန္ဓာစိတ်ဝိညာဉ်ငြိမ်ဝတ်ခြင်းကထာဝရဘုရား၌ဖြစ်တယ်ဆိုတာကိုနားလည်ဖို့ဘုရားရှင်ကောင်းချီးပေးပါစေကပောက်ချံခန်းကြီးခုနပြောတဲ့အတိုင်းပဲ39ကကြည့်တဲ့ခါမှာဘသူအကြောင်းတွေ့ရလဲဆိုတော့ယောသက်ရဲ့အသက်တော်ကိုတွေ့ရတာဖြစ်ပါတယ်ယောသက်တိလားယောသက်ကဘာလုပ်လဲသူအကြောင်းလားယောသက်မှာညီကောင်မောင်နှမဘယ်နှယောက်ရှိလဲယောသက်မှာနော်ညီကောင်မောင်နှမဘယ်နှယောက်ရှိပါသလဲဒီနေ့ Bible study လေ့တာလေးပေါ့နော်ဘဟုသုတအနေနဲ့ပြန်သွားဖို့ဖြစ်မယ်ဆိုတော့မိခိုးမရှိဘူးဆိုလဲအားလုံးကမျောနေမှာရေစုံမျောနေလို့ဖြစ်သွားမှာဆိုကျွန်တော်ပြောမှုတယ်တယ်နော်
ဘယ်နှယောက်လဲညီအကိုမောင်နှမအားလုံးဘယ်နှယောက်လဲဒီရောမှာကျွန်တော်မဲဆိုရင်ကျွန်တော်နိုင်မယ်ထင်တယ်ဟုတ်ပါတယ်ဟုတ်ပါတယ်ဆိုတာပြောတဲ့ထဲတော့တခုမှန်သွားတယ်နော်ကျွန်တော်တို့ယောရှုမှာယောသက်ပေါ့နော်ယောသက်လေးမှာအဲယောရှုတော်ဖြစ်သွားတယ်ယောသက်မှာညီကိုမောင်နှမဘယ်နှယောက်ရှိလဲကျွန်တော်တို့ယောသက်မှာတော့ကျွန်တော်တို့ယောရှုယောသက်မှာတော့တယောက်တည်းပဲရှိတယ်ပေါ့နော်ဒီမှာတော့နောက်ကဘတော်ထဲမှာယောသက်မှာတဲ့ညီကိုမောင်နှမနော်ညီအကိုကြီးပဲအာဗြဟံသားဘယ်သူလဲအိုက်ဇက်ရဲ့သားဘယ်သူလဲယာကုပ်ရဲ့သားဘယ်သူလဲယောသက်ဟုတ်တယ်ယောသက်လေဟုတ်ယာကုပ်ရဲ့နမယံဘယ်သူလဲတနည်းအားဖြင့်ဟုတ်တယ်လေပြီးခဲ့တဲ့ဘက်ကပဲပြောတာเนาะဣသရေလမှာလူမျိုးဘယ်နှမျိုးရှိလဲအဲ့ဒါလေးကိုเนาะကျွန်တော်တို့သိသွားတယ်เนาะအရန်တော်ကြတယ်เนาะလူမျိုး12မျိုးဖြစ်သွားတာအဲ့ဒီယောသက်တော့ကျွန်တော်တို့မဖြစ်ပြင်မဲ့ပေါ့เนาะဒီနေ့ယောသက်ရဲ့အသက်တာထဲမှာသူတို့ညီကိုမောင်နှမအားလုံးဘယ်နှယောက်ရှိလဲညီအကိုမောင်နှမဘယ်နှယောက်ရှိလဲညီကိုမောင်နှမဘယ်နှယောက်ရှိလဲဟမ်ဟုတ်ပါတယ်เนาะခုနပြောတာတခုမှန်သွားတယ်ညီကိုကြီးပဲအမဓမ္မဟောင်းထဲမှာကြည့်တဲ့ခါမှာမိမနဲ့ကလေးကိုမရေတွက်ဘူးတဲ့เนาะမိမနဲ့ကလေးကိုမရေတွက်ဘူးသားသမီးယောက်ျားတွေကိုပဲရေတွက်တယ်ညီကိုကြီးပဲ12ယောက်ရှိတယ်တဲ့ပြီးတော့မှဘယ်နှယောက်ရှိသေးလဲညီအမကမသိဘူးဟုတ်တယ်ကပောက်ချံခန်းကြီး34အငယ်1ကိုကြည့်ကြည့်အောင်เนาะကျွန်တော်ဒီမှာမထိုးပြတော့ဘူးကပောက်ချံစမ်းစာပါတယ်လို့ရှိမယ်เนาะဆိုကပောက်ချံခန်းကြီး34အငယ်1ကိုဖတ်ပါဦးဒါကကျွန်တော်တို့တချို့တွေလည်းဒီမှာဒီကလူတွေကပူတော်ပါတယ်เนาะတချို့တွေဆိုဘာမှမဖြစ်တတ်ကြဘူးဟိုဘက်အရွာကလူတွေเนาะဘာမှမဖြစ်တတ်ကြဘူးဟုတ်ကဲ့တစ်ချက်ဖတ်ပေးပါနောက်တစ်ခေါက်ပြန်ဖတ်ပေးပါဦးဟုတ်တယ်ကျေးဇူးတင်တယ်အမျိုးသမီးတယောက်ရှိတယ်မိန်းကလေးတယောက်ရှိတယ်အဲ့ဒီမိန်းကလေးနာမည်ဘာလို့လဲဒီနာเนาะအဲ့ဒါကဒီနေ့အတွက်ဘဝသုတဖြစ်ပါတယ်လို့ Bible Star တွေပေါ့เนาะနောက်ကကျရင်ယာကုပ်ဘာလို့ဖြစ်တယ်ယောသက်လေးမှာညီကိုအမောင်နှမညီကိုမပြောတော့မောင်နှမပါပါတယ်ဆိုတော့ညီအကိုမောင်နှမအားလုံးဘယ်နှယောက်ရှိလဲဆိုရင်ဘယ်နှယောက်လို့ဖြေရမလဲ73ယောက်အရန်တော်တယ်လက်ခုပ်တီးပြီးတော့မှတယောက်နဲ့တယောက်ဂုံပြုတ်ပါအောင်နော်ဟုတ်ပြီဒီနာသမီးလေးတယောက်ရှိပါတယ်ဆိုတော့ကျွန်တော်ပြောချင်တာကအဲ့ဒါအဓိကမဟုတ်ပါဘူးဒါကဘဟုတုတကျွန်တော်ပြောပြတာဖြစ်ပါတယ်ယောသက်ကအိမ်မက်တစ်ခုမှတ်တယ်တဲ့တရက်တော့ခါမှာသူအိမ်မက်မှတ်တာဘာလဲနံပါတ်1တိကျလားကပောက်ချံခန်းကြီး39အငယ်1ကနေ36မှာတွေ့ရတာဖြစ်တယ်။ညီကိုတွေရဲ့မုန်တီးချင်းခံရတယ်။အဲ့ဒီအိမ်မက်ကြောင့်ညီကိုတွေရဲ့ဂလန့်တိုက်ချင်းခံစားရတယ်။အဲ့ဒီအိမ်မက်တွေကြောင့်ညီကိုတွေရဲ့စွန့်ပယ်ချင်း rejection ခံရတယ်။နောက်ဆုံးမှာညီကိုတွေရဲ့လက်နဲ့တတ်ဖို့ထိတောင်မှနော်မုန်တီးချင်းကိုမနာလိုမုန်တီးချင်းကိုခံရတဲ့ရောသက်လေးဖြစ်ပါတယ်။ဆိုတော့သူ့ရဲ့အိမ်မက်နံပါတ်1ကပါလဲညီကိုတို့ဤကောက်လိုက်များကတဲ့သူ့ဤကောက်လိုက်များကိုဥချတယ်။သူ့ရဲ့ကောက်လိုက်ကိုဥချတယ်နောက်တစ်ခုကြတော့ဗာလဲဆိုနေလနဲ့ကျဲဆက်တလုံးတီသူ့အားဥချပြတ်ဝတ်ကြတယ်တဲ့နေလဆိုတာကမိခင်နဲ့ဖခင်ကိုပုံဆောင်တယ်ကျဲဆက်တလုံးဆိုတာသူ့ရဲ့ညီအကိုတွေကိုပြောတာဖြစ်တယ်ဆိုတော့အဲ့ဒီအိမ်မက်ကိုရတဲ့ခါမှာဗာဖြစ်လဲဆိုတော့သူ့ရဲ့အကိုတွေကဒေါသဖြစ်တယ်သူ့ဖေကမင်းကငါတို့ထဲမှာလူကြီးဖြစ်လိမ့်မယ်နော်မြို့ကလာမဲ့လူကြီးမင်းဆိုတာမင်းလာဆိုသလိုပေါ့နော်လူကြီးမင်းဆိုတာမင်းပဲဆိုတာပေါ့နော်ကျွန်တော်တိုင်းသားတွေပြောသလိုပေါ့ဆိုတော့မင်းဟာလူကြီးမင်းဖြစ်လိမ့်မယ်เนาะမင်းဟာငါတို့ထဲမှာအအုပ်ချုပ်ဖြစ်လိမ့်မယ်မင်းဟာကြီးစွာဘုရားချီးမြှောက်လိမ့်မယ်လို့ပြောတဲ့အခါမှာသူ့ရဲ့အကိုတွေအယံပျော်ကြလာလုံးဝမပျော်ဘူးเนาะเนาะအဲ့ဒီအစားအလုံးဝမကြည့်လို့မရတော့တာเนาะအရင်တော့ဆိုတော့ဟိုဂုံးလေးပဲပိုးသမီးလေးပဲကစားရတာပေါ့နောက်ပိုင်းကျတော့ဟိုသူ့ကိုစွန့်ပစ်ကြတယ်တဲ့ဆိုတော့ယောသက်ကအဲ့ဒီအိမ်မက်ကိုယာပြီးတဲ့ယူပါယုံယာပြီးတဲ့ဘုရားသခင်ရှေ့လာတဲ့ယူပါယုံယာပြီးတဲ့အခါမှာ
ဘာဖြစ်လဲဆိုတော့သူ့ဘဝမှာလေ rejection ရှိတယ် jealous ရှိတယ်ခံရတာပေါ့နော်လူတွေရဲ့အထက်ကညီကိုတွေရဲ့နော်မိသားစုဝင်တွေရဲ့ဘာဖြစ်လဲအထက်ကညီကိုမညီကိုတွေရဲ့တိုက်ခိုက်တွေခံရတယ်ညီကိုတွေရဲ့မုန်းတီးခြင်းကိုခံရတယ်ညီကိုတွေရဲ့နော်ဟိုနောက်ဆုံးတတ်ဖို့ထိတော်မှသူ့မှာဘဝမှာနာကျင်ခြင်းတွေနဲ့နော်ဘဝမှာသူတယောက်တည်းငါကိုငါအကူတွေအားလုံးကငါကိုစွန့်ပယ်သွားပြီလားဆိုပြီးတော့မှမျောလင်းချက်မဲ့တဲ့အရာကိုရင်ဆိုင်ရတာဖြစ်ပါတယ်ဒီနေ့ကျွန်တော်တို့ဒီအခြေအနေမှာပုံဆောင်ပြီးတော့မှခွန်အားယူစေချင်လဲဆိုတော့ကျွန်တော်တို့တွေဖယားသခင်နဲ့ပတ်သက်ပြီးတော့မှဖယားသခင်ရှိကယူပါယုံရတဲ့အခါမှာလေလောကကြီးကအယံဝမ်းမမြောက်တတ်ပါဘူးလောကကြီးကကြိုးစုံနေမှာတော့မဟုတ်တတ်ပါဘူးဖယားသွတ်တင်လျှောက်လာတဲ့အခါမှာတစ်ချိန်လုံးကတင့်ကိုအားပေးနေတဲ့လူတွေကပင်တင့်ကိုမုန်းသွားနိုင်တယ်နော်တင့်ကိုနော်ပတ်စံတော်ချီးခဲ့တဲ့လူတွေကတော့တင့်ကိုမုံကောင်းမုံသွားနိုင်တယ်။သူတို့ကလူဖြစ်လို့ဖြစ်ပါတယ်။အခုကမိတ်ဆွေဘဘူးသူ့ရဲ့ညီအကိုအရင်တွေကသူ့ကိုဘာဖြစ်လဲဆိုမုံတယ်မနာလို့ဘူးသူ့ကိုတတ်ချင်တယ်။အယံကိုဒီကောင်ကဘာကောင်းမလို့လဲဆိုတာဖြစ်လာတာ။လောကကြီးကဖခင်ရဲ့အကြံစီတော်ထဲမှာကျွန်တော်တို့စပြီးတော့မှရှောက်လန်းတဲ့ခါမှာလောကကြီးကသင်တို့ကျွန်တော်တို့ကိုကြိုးစို့ကောင်းကြိုးစို့ပါလိမ့်မယ်။ဒါကိုနားလည်ဖို့ဖျားခင်ကောင်းကြည့်ပေးပါစေ။ယောသကအဲ့တော့ရတဲ့ခါမှာသူ့ကိုယ်တွေကသူ့ကိုမုန်းတယ်သူလည်းမသိရှာပါဘူး။သိတော့မသိလိုက်ဘူး။နော်ကျွန်တော်တို့ကမုန်းတယ်လို့ကျွန်တော်သိလား။မသိဘူးဒီထက်မှလည်းကျွန်တော်မုန်းတယ်လို့မရှိဘူးလို့ခံစားရတယ်တော့နော်။ဟောကျွန်တော်တို့ဘေးနားလို့ပြောပါဦး။ငါ့ကိုနေမမုန်းပါဘူးနော်လို့။ယေရှုနာမနဲ့နေငါချစ်ပါတယ်လို့ပြောပါဦး။ဟာလေလုယာဒီနေ့ယောသကအဲ့လိုမခံစားရသူ့ဘဝမှာသူထင်တဲ့သူအရန်အားကိုးတဲ့အကိုတွေကသူ့ကိုဘာဖြစ်လဲထောင်းချင်နေတာသူ့ကိုသူ့ရဲ့အနာဂတ်ကိုတတ်ချင်တာသူ့ရဲ့အညွတ်တလူလူနဲ့တက်လာမဲ့အပင်ကလေးကိုသူတို့တွေကချိုးဖြတ်ချင်တာရိုက်ချိုးချင်တာဒါကို तू မသိရှာဘူးတကယ်တော့သူ့ကိုကသူ့ကိုတွေကိုအဲ့လိုပဲပေါ့နော်သွားပြီးတော့မှအချိုးချောင်းတွေသွားမင်းရင်နဲ့ထမင်းတွေပဲပို့ခိုင်းနေသူ့ဖျက်ခိုင်းလိုက်တာရှေခင်မြို့ကိုသွားတယ်တဲ့ရှေခင်မြို့ကိုရောက်တဲ့ခါမှာရှေခင်ကလူတွေခရီးသွားတွေနဲ့တွေ့ခါမှာကျွန်တော်အကိုအဲ့လိုတိုးတွေနွားတွေစိတ်တွေပါရေပေါ့နော်တိုးကြောင်းတဲ့လူတွေရှိမလားတိလားဘာညာပြောတဲ့ခါမှာအဲ့ဒီလူကအာသူတို့ကတော့ဟိုဘက်ဒေါ်တန်မြို့ဆိုတဲ့ဘက်ကတော့သွားကြတယ်လို့ပြောတယ်သူတို့အဲ့ဘက်ကတော့သွားတယ်ဆိုတော့မှရောတက်လေးကဟိုသူတို့နေတဲ့ခန္ဒန်ပြည်ကနေဘာလဲခန္ဒန်ပြည်ကနေပြောသွားရှေခင်မြို့ကိုသွားတယ်ရှေခင်မြို့မှာအကိုတွေသွားလိုက်ပို့တာနော်အဖေစကားကိုနားထောင်လုံးလို့နော်သူ့မှာဖခင်ရဲ့အကြံစီရှိလာတဲ့ခါမှာနော်ဒီချင်းနဲ့ကြာတော့ပြောင်းဆိုသလိုဖြစ်သွားမလားမသိဘူးတကူတကောက်ကိုရောက်သွားတာရှေခင်ရှေခင်မှာရောက်တဲ့ခါမှာမတွေ့တဲ့ခါမှာလူတွေမေးတဲ့ခါမှာဟိုဘက်ဒေါ်တန်မြို့ကိုသွားတော့ငါတွေ့လိုက်တယ်အာဒေါ်တန်မြို့ပြန်လိုက်ပြန်ပြီနော်သူ့ကိုယ်တွေသူဘလောက်ချစ်လဲဘလောက်ထိသူ့ကိုယ်တွေစကားနားထောင်လဲဘလောက်ထိနော်သူအားကိုးလဲဆိုတာမြင်တွေ့ရတာဖြစ်တယ်အဖေစကားဘလောက်နားထောင်လဲသူ့ကိုယ်တွေရဲ့အတွက်ဘလောက်ထိအစီခံလဲဆိုတော့သူတို့ဒီဟာအဖေမြင်ရတာမြို့နှမြို့တော့မှသူသွားလိုက်တယ်လေနော်ကျွန်တော်မြို့တစ်မြို့တော့မှမပြောနဲ့ကားနဲ့သွားတာတော့မှမလွယ်ဘူးလေဒီခေတ်မှာနော်ဘိန်းတွေကအရန်ပင်ပန်းတယ်လေတခါခါကြာရင်နော်မိုင်းတွေလည်းအရန်တက်တက်တယ်ဒါလကားနောက်တာပါဆိုတော့ကျွန်တော်တို့ဒေါ်တန်မြုပ်ရောက်တဲ့ခါမှာသူ့ညီတွေကသူ့ညီကိုတည်းမုန်းတာကိုသူကအဲ့ဒီညမှာတွေ့ရတယ်ဟာဟိုမှာအိမ်မဆရာကြီးလာပြီဒီကောင်ကငါတို့ထဲမှာအချီးကဲဖြစ်မယ်မြုပ်ကလာမဲ့လူကြီးမင်းဆိုတာမင်္ဂလာဆိုသလိုပေါ့နော်ဆိုတော့အဲ့လိုမျိုးဖြစ်တဲ့ခါမှာသူကမသိရှာဘူးဒီကောင်ကိုငါတို့တတ်မယ်ဒီကောင်ရဲ့အခြေအနေကိုငါတို့ရိုက်ချိုးရမယ်ဒီကောင်မရှိမှအေးမှအဖေကလည်းသူ့ကိုအယမ်းချစ်တယ်အဖေရဲ့အင်ဂျီတစ်ချိန်တုန်းကအဲ့ကာလကအင်ဂျီဆိုတော့အမွေနဲ့သက်ဆိုင်တဲ့အရာဖြစ်တယ်ဖြောင်းကျွန်တော်ဓမ္မတိထဲမှာတော့ဖြောင်းမှချင်းဝိယုံကိုပုံဆောင်တာဖြစ်တယ်အင်ဂျီကိုအဖေရဲ့တန်ဖိုးထားတဲ့အင်ဂျီကိုအကိုအကြီးကြီးကိုမပေးဘဲနဲ့နော်အငယ်ပိုင်းမှာရှိတဲ့ရောသက်လေးကိုပေးလိုက်တာဖြစ်တယ်အဲ့အင်ဂျီပေးတဲ့ခါမှာပိုတင်းသွားတာလေအဖေကအရာမျက်နှာตาပေးတယ်ဆိုတော့ပို့ကျွန်တော်အဲ့ဒါပြောဖို့မေ့သွားတယ်အကိုတွေကမုံတီးချင်းအဖေရဲ့မျက်နှာตาကိုရတယ်နော်တခါတည်းမှာကျွန်တော်အရာမျက်နှာตาခံစားရရင်လဲကျွန်တော်တို့ကမုံတက်တဲ့အခြေအနေတွေလည်းရှိတယ်နော်တခါခါတယောက်ကိုကျွန်တော်မျက်နှာตาပေးတဲ့ခါမှာတယောက်ဘက်ကနေအလေးညော့သွားတဲ့ခါလည်းရှိတတ်တယ်နော်ဒါကဘာဖြစ်လဲဆိုတော့လောကတဘာဝဖြစ်ပါတယ်ဒီနေ့ကျွန်တော်တို့အတ္တတဲမှာယောသက်လေးကဖခင်ရဲ့မျက်နှာตาကိုခံစားရတယ်အဖေဆိုတဲ့လောကကြီးရဲ့မျက်နှာตาကိုခံစားရတယ်အဖေရဲ့ကောင်းကြီးကိုသူရတယ်
အဖေရဲ့ဝိယုံကိုသူရတဲ့အခါအရန်ပျော်တယ်အဲ့ဝိယုံလေးနဲ့အကိုတွေရှိသွားပြီးတော့မှတတ်တတ်ကြွကြွလေးနဲ့သွားတဲ့အခါမှာအကိုတွေကမင်းကတော့ဒီကောင်းကိုတော့ငါတို့တတ်ရမှာဖြစ်မယ်ဆိုအကိုတွေကပြောတယ်နောက်ဆုံးတတ်ဖို့ကြံစည်ရင်းနဲ့ကြံစည်ရင်းနဲ့ဘလို့ဖြစ်သွားလဲဆိုတော့ဟာတဲ့ဘာပဲဖြစ်ဖြစ်ပြားတဲ့အဲ့ဒီငါတို့တွေငါတို့ရဲ့ညီကိုတယောက်ကိုပေါ့နော်ငါတို့ရဲ့လက်နဲ့တတ်မယ်ဆိုတော့မကောင်းပါဘူးဘာပဲဖြစ်ဟိုမှာတွင်းတွေ့လာတွင်းပြက်ကြီးအဲ့တွင်းထဲမှာငါတို့ပစ်ချလိုက်မယ်အဲ့ဒါဆိုရင်ဒီကောင်လည်းအချိန်တန်တေသွားလိုက်မယ်ငါတို့လည်းတတ်စရာမလိုတော့ဘူးသမင်းငတ်အစာရေကစားငတ်ပြီးတေသွားမှာပဲဟုတ်တယ်မလားဟာတိတ်ကောင်းတယ်အဲ့ဒါအကောင်းဆုံးပဲဆိုပြီးတော့အတူချုံနဲ့ပြောမယ်ဆိုရင်တွင်းထဲချလိုက်တယ်ချပြီးတော့မှထွက်သွားကန်ဒီလေးမှာအဲ့အချိန်မှာအကူယူဒဆိုတဲ့အကူရှိတယ်ယူဒဆိုတာလူနာမည်နော်အခုကျတော့ဟိုမြို့တွေပါဖြစ်သွားတာပေါ့နော်ခါနန်ပြည်ကိုတိမ့်တဲ့ခါမှာယောရှုအားဖြင့်ခါနန်ပြည်ကိုတိမ့်တဲ့ခါမှာအဲ့မှာလူမျိုး၁၂မျိုးကိုနယ်မြေတွေပေးတယ်လေနော်အဲကြောင့်ယူဒပြည်လို့ဖြစ်သွားတာနော်ဆိုတော့ကျွန်တော်ပြောချင်တာကဘာလဲဆိုတော့ဒီနေ့ယူဒဆိုတဲ့အကိုကဟာငါတို့ညီကိုငါတို့ဒီလိုမျိုးထားလို့မဖြစ်ဘူးဘာပဲဖြစ်ဖြစ်ငါတို့တွေဒီတဲကနေသူ့ကိုထုတ်ပြီးတော့ဟိုမှာလာနေတဲ့မီဒီယန်ကုန်တယ်တွေတွေ့လားအဲ့ဒီမီဒီယန်နေကုန်တယ်တွေဒီမှာငါတို့ရောင်းမယ်ဆိုရင်ငါတို့ပတ်စံလဲရမယ်ဝမ်းလဲဝမယ်ငါတို့ဒီမှာလဲတတ်ဆရာမလို့ဘူး तू ကကျုံဖြစ်သွားမယ်အချိန်တန်ကျုံသဘောအရတေသွားမှာပဲပျောက်သွားမှာပဲဇက်မြုပ်သွားမှာပဲဆိုပြီးတော့မှအကြံပေးလိုက်တဲ့ခါမှာဟုတ်ပြီဆိုပြီးတော့မှအဲ့ဒါလဲကောင်းတာပဲဆိုပြီးတော့မှမီဒီယန်ကျုံမီဒီယန်ကုန်တယ်ဒီပုံမှာငွေ20နဲ့ရောင်းလိုက်တာဒေနာရီ20နဲ့ပေါ့နော်ရောင်းလိုက်တယ်ရောင်းပြီးတော့မှဘာဖြစ်လဲအဲ့မှာ तू ကအီဂျစ်ပြည်ကိုရောက်ပြီးတော့မှပေါ်တီဖာရဲ့အိမ်မှာကျုံနဲ့ရောက်လာတာဖြစ်တယ်ဒီနေရာမှာကျွန်တော်တို့ခွန်အားယူမယ့်အတစ်ချက်ကပါလဲဆိုတော့ကျွန်တော်တို့ twin ဆိုတဲ့ကျွန်တော်တို့တွေလေဖခင်ရဲ့ယူပါယုံတွေရတယ်ဖခင်ရဲ့စိန်ခေါ်ခြင်းတွေရတယ်ဖခင်ရဲ့လမ်းပြခြင်းတွေဖခင်ရဲ့ဖွင့်ပြခြင်းတွေရတယ်ဖခင်ရဲ့ပို့ဆောင်တဲ့လမ်းထဲမှာကျွန်တော်တို့သွားလာတဲ့အခါမှာကျွန်တော်တို့ကို twin တဲ့ကိုချတဲ့လူတွေလည်းရှိတတ်တယ်နော်ကျွန်တော်တို့ကိုတတ်ဖို့ကျွန်တော်အယူပါယုံတွေကိုတတ်ဖို့အခြေအနေတွေလည်းရှိတတ်တယ်ကျွန်တော်တို့ကိုနော်လုံးဝရှင်းဆက်လို့မရအောင်ကျွန်တော်တို့ကိုတားဆီးနေအတားဆီးနေလဲရှိတတ်တယ်။ဝမ်းနဲ့တက်တဲ့အရာတွေလားအခြေအနေတွေကပဲလားကျွန်တော်တို့ရဲ့တန်ဖိုးထားဆုံးသောအရာတွေကပဲလားဖျားနဲ့ကြားထဲမှာကျွန်တော်တို့ကိုရက်တန့်သွားစေနေတဲ့အရာတွေရှိတယ်။ယောသတ်လေးမှာတော့ဘလို့ဖြစ်သွားလဲသူ့အနာဂတ်သူကလူကြီးမင်းဖြစ်မယ်သူကတကယ့်ကိုကောင်းဆောင်ကြီးဖြစ်လာမယ်လို့ဖြစ်လာမယ့်အနာဂတ်ကိုဖျက်ဆီးဖို့ရန်အတွက်သူ့နီးနားကလူတွေကသူ့ကိုတွင်းထဲမှာထဲမယ်ဒီကောင်တော့အဲ့လိုမဖြစ်စေရဘူးဖခင်အဖေကလည်းအရန်ချစ်တယ်ဆိုတော့ဒီကောင်ကမထိုက်တန်ဘူးကွာဆိုပြီးတော့မှတွင်းထဲချလိုက်တယ်အဲ့ဒီတွင်းထဲကနေတေချင်းဆိုတဲ့တွင်းနဲ့ကြီးထဲမှာတေချင်းမျောလင်းချက်ကင်းမဲ့ချင်းအနာဂတ်ပျောက်ဆုံးချင်းတွင်းဆိုတာအနာဂတ်မရှိဘူးလေအရှိလည်းမရှိအနောက်လည်းမရှိဘူးဒီနေရာမှာပဲရက်ပြီးတော့ဒီနေရာမှာဘဝကုန်ဆုံးမဲ့အရာဖြစ်တယ်အဲ့ဒီအခြေအနေတဲကိုတွန်းပို့ပေးမယ်အဲ့ဒီအခြေအနေတဲကနေကျွန်တော်တို့ကိုလွတ်မြောက်စေမဲ့အရာနိလန်တလန်ရှိတယ်နှုတ်ကပတ်တော်ပြောတာဖြစ်ပါတယ်အဲ့ဒီတွင်းထဲကနေကဲသွားတဲ့အကူကဘာတူလဲယူဒာယူဒာယာယူဒာရဲ့အတိတ်ပဲပါလဲဟဲ့ဟုတ်တယ်ယူဒာအတိတ်ပဲပါလဲယေရှုတော်ချီးမွမ်း praise hallelujah ယူဒာအတိတ်ပဲပါလဲချီးမွမ်း praise ယူဒာဒီနေ့ကျွန်တော်တို့အချင်းနေဝမ်းနေရတဲ့အရာတွေလူတွေကကြောက်ဘလောက်ပဲတွန်းနေပါစေသူရအကိုတွေကဘလောက်ပဲတေတွင်းထဲမှာပို့နေပါစေအဲ့ဒီထဲကနေယူယောသက်လေးကိုလွတ်မြောက်စေတာကယူရာဖြစ်တယ်ယူရာဆိုတာဘာလဲချီးမွမ်းခြင်းဖြစ်တယ်ဟာလေလုယာကျွန်တော်တို့ကိုဒီနေ့ဖခင်ကစကားပြောတဲ့အရာကဘာလဲဆိုတော့ဘယ်လိုအခြေအနေတွေရင်ဆိုင်နေရပါစေကြားနေပါစေမြင်တွေ့နေပါစေအနာကတ်ကြီးပိတ်ဆို့တလို့ကျင်းကျင်းကြက်ကြက်လေးထဲမှာကျွန်တော်တို့ဟိုထိုင်လို့မရထားလို့မရအခြေအနေထဲမှာရှိနေကောင်းရှိနေပါလိမ့်မယ်အဲ့ဒီထဲကနေကျွန်တော်လှုပ်ရမယ့်အရာတစ်ခုပဲရှိတယ်ထာဝရဘုရားကိုအမြင့်ဆုံးမှာထားပြီးချီးမွမ်းဖို့ရမယ်ဖြစ်ပါတယ်ဟာလေလုယာအောင်လံကိုလွှင့်ထုတ်ပြီးတော့မှထာဝရဘုရားကိုချီးမွမ်းရမှာဖြစ်တယ်အောင်မြင်မအောင်မြင်သေးပါဘူးနော်မအောင်မြင်သေးပါဘူးမချီးပွားသေးပါဘူးမကြမ်းမသေးပါဘူးမလွတ်မြောက်သေးပါဘူးမငြိမ်းချမ်းသေးပါဘူးဒါပေမဲ့အဲ့ဒီထဲကနေငြိမ်းချမ်းခြင်းကျေးဇူးတော်တစ်ချင်းနဲ့ချီးမွမ်းရမှာဖြစ်တယ်။အောင်မြင်ခြင်းတစ်ချင်းတန်တွေကိုလွင့်ထူရမှာဖြစ်တယ်။ချီးမွမ်းခြင်းတွေကိုတာ၍ကျေလောင်စွာတာ၍ဟစ်ကြော်ရမှာဖြစ်တယ်။ဟာလေလုယာနှလုံးသားချွေးမဲ့နဲ့ဘုရားကိုကောင်းမြတ်တယ်။ကိုရောကျွန်တော်ပေါ်မှာကောင်းမြတ်တယ်။အခြေအနေပေါ်မှာတော့မကောင်းနိုင်ပါဘူး။ဒါပေမဲ့ကိုရောအခြေအနေကိုကြည့်တဲ့အခါကိုရောကိုကြည့်တဲ့အခါမှာကိုရောကကျွန်တော်တို့လှပစွာပြင်ဆင်ပေးနေတယ်ဆိုတာကိုကျွန်တော်သိတယ်။ကျွန်တော်မြင်နေရတယ်။ကျွန်တော်ယုံကြည်နေတယ်။ကျွန်တော်မျှော်လင့်နေတယ်ကိုရော။အဲ့ဒီအရာတွေနှလုံးသားတွေနဲ့ချီးမွမ်းဖို့ဖြစ်ပါတယ်။
ဟာလေလုယာအဲ့ဒီချီးမွမ်းခြင်းဂျူဒာကကယ်တင်တဲ့အခါမှာဒီနာရီပြား20နဲ့ရောင်းလိုက်တယ်နောက်ဆုံးသူကဘယ်ရောက်သွားလဲပေါ်တီဖာအင်အီဂျစ်ရောက်သွားတယ်အီဂျစ်ရောက်တဲ့အခါမှာမျက်နှာသာခံစားပြန်တယ်တထေးရဲ့မျက်နှာသာနောက်ဆုံးအင်တလအင်လုံးရဲ့ authority အားလုံးကိုသူရတယ်စီမံခန့်ခွဲရတယ်နောက်ဆုံးဘာဖြစ်လဲမျက်နှာသာအန်အော့ဖွဲရအင်ထဲမှာကျွံလို့မဟုတ်ဘူးမိသားစုလို့ဖြစ်သွားတယ်နောက်ဆုံးမှာပေါ်တီဖာအမျိုးသမီးဘယ်သူလဲအဲ့ဒီအမျိုးသမီးကသူ့ကိုလဲဖြားတယ်နောက်ဆုံးမှာအဲ့ဒီနေရာမှာရက်တန့်သွားမယ့်အခြေအနေပါပထမကတွင်းထဲမှာတည်ချင်းဆိုတဲ့တွင်းတော့ဒုတိယမှာကဘာရင်ဆိုင်ရပြန်လဲဆိုတော့ तू အကောင်းဆုံးလုပ်တယ်အကောင်းဆုံး serve လုပ်တယ်အကောင်းဆုံးဖျားအတွက်ဖျားရဲ့ဂတိတော်နဲ့သွားလာတယ်ဒါပေမဲ့အတိုက်ခိုက်တွေများတယ်မမှန်ဘဲလည်းနဲ့တသက်ကိုခံကြတယ် तू Spotify အမျိုးသမီးကမမှန်တဲ့တသက်တွေပြောတယ်မမှန်တဲ့စကားတွေပြောတယ်ဒီကောင်ကငါ့ကိုနော်ဟိုမတော်မတရားဘာလို့ပလာလဲဟို360ဟလား365လားပါလားမသိဘူးเนาะအဲ့အမှုနဲ့ငါတရားဆွဲမယ်เนาะငါ့ကိုမတော်မတရားငါသခင်ငါရဲ့အမျိုးသားမရှိတဲ့ခါမှာသူ့သခင်မရှိတဲ့ခါမှာငါ့ကိုเนาะလှုပ်ချန်တယ်ငါ့ကိုဒီလိုလှုပ်တယ်ဒါကမကောင်းဘူးဒီမှာချစ်ကြပါတတ်တည်နေဆိုအင်ဂျီပါဖြဲပြီးဒီမှာသူ့အင်ဂျီဒီမှာရှိတယ်ဆိုပြီးတော့မှပြောတဲ့ခါမှာနောက်ဆုံးမှအတူချုပ်နဲ့ပြောမယ်ဆိုရင်ပေါ်တီဖာတထေးကြီးကသူကိုထောင်ထဲမှာပို့လိုက်ရတယ်ဒီနေ့ကျွန်တော်တို့ဘလောက်ပဲအကောင်းတွေလုပ်နေပါစေเนาะဘလောက်ပဲအကောင်းဆုံးရက်တည်နေပါစေရောသက်လေးလို့ပေါ့เนาะအကောင်းဆုံးဖျားအတွက်ကျွန်တော်တို့ရှောက်လန်းနေပါစေအစီကန်နေပါစေကျွန်တော်တို့ကိုလေထောင်ထဲကိုပို့တဲ့နီးလန်းတွေအများရှိတယ်เนาะထောင်ထဲကိုသူရောက်တဲ့ခါမှာဘာလုပ်လဲအဲ့ဒီပေါ်တီဖာမိန်းမလောကငါမချေနှတ်ဘူးတွေ့မယ်ငါနဲ့တွေ့မယ်လို့ပြောလာမပြောဘူးเนาะအဲ့ဒီမတိုင်ခင်တော့လေငါအကိုတွေကငါကိုညှင်းဆဲတယ်ငါကိုတတ်ဖို့ငါကိုရောင်းစားတယ်ရောင်းစားတော့မှရိုးရိုးမဟုတ်ကျွန်းကျွန်းဆိုတာကလေတလေးဆန်ထက်တော့မှအစ်စ်နေသေးတာနော်အဲ့ဒီကာလာကနော်ကျွန်းဆိုတာအရန်ကိုယုံညံ့တာလူဖြစ်ပြီးတော့မှလူရဲ့အခွင့်အရေးကိုတပြားမှမရှိဘူးတစ်ချိန်လုံးမီးတိုင်ကန်ဆိုကန်ရတယ်တစ်ချိန်လုံးနော်24နာရီရက်ဆိုရက်ရတယ်မအိမ့်နဲ့ဆိုမအိမ့်တတ်ချင်လဲတတ်ရတာဖြစ်တယ်ဒါကကျွန်းပိုင်ရှင်တွေရဲ့authority ဖြစ်တယ်ကျုံဘဝဆိုတာကကိုဘဝကိုကိုမပိုင်ဘူးအဲ့လိုမျိုးဘဝကိုတွန်းပို့တာဘာတူလဲသူ့အကိုတွေလေသူ့ကိုတွေကနာကျင်ခြင်းကိုသူပြောလာမပြောဘူးတော့တလုံးမှနောက်ကပတ်တော့မှမတွေ့ရအောင်သူရောက်တဲ့နေရာတိုင်းမှာ oh yes နေလိုက်တယ် Spotify အိမ်ထဲရောက်တယ် yes နောက်ဆုံးမှ Spotify အမျိုးသမီးကထောင်ထဲကိုပို့ပလိုက်တယ်ထောင်ထဲရောက်တဲ့ခါမှာလဲ oh yes သူ့ရဲ့အလုပ်ကိုသူလုပ်နေတယ်ထောင်ထဲမှာလဲမျက်နှာသာခံစားရတယ်နော်ဘယင်းရဲ့အပားတော်မှာလှုပ်လှုပ်ရတဲ့လူတွေအားဖြင့်အကောင်းဆုံးသူလှုပ်တယ်ဘသူတွေကနာကျင်ချင်းဟိုတယောက်ကငါ့ကိုဒီလိုလှုပ်လို့ဟိုတယောက်ကဒီလိုဖြစ်လို့ဒီတယောက်ကဒီလိုဖြစ်လို့ဆိုတဲ့တပုတ်လေလွင့်စကားလဲတလုံးမှမပြောဘူးသူအကောင်းဆုံးလူတွေကိုပြုစုတယ်သူရှိတဲ့အရာလေးနဲ့ထောင်သူထောင်သားတွေကိုအိမ်မက်အတိတ်ပဲတွေပြန်ပေးနေတယ်သူအကောင်းဆုံးလှုပ်နေတယ်အဲ့ဒီအရာကပဲသူ့ကိုထောင်ထဲကနေလွတ်မြောက်စေတာဖြစ်ပါတယ်ဟာလေလုယာကျွန်တော်တို့လောကလူသားတွေကခံစားရတဲ့အရာပေါ်မှာမြင်တွေ့ရတဲ့အရာပေါ်မှာထိတွေ့ရတဲ့အရာပေါ်မှာကြားနေရတဲ့အရာပေါ်မှာဝမ်းနေတတ်ကြတယ်။နာကျင်တတ်ကြတယ်။စိတ်ဓာတ်တွေကြားတတ်ကြတယ်။မျောလင်းချက်ကင်းမဲ့တယ်လို့ခံစားရတယ်။လူတွေကိုပုတ်ချတတ်ကြတယ်။လောကကြီးကိုလည်းအပုတ်ချတတ်တယ်။လောကကြီးကမကောင်းပါဘူးကွာဆိုပြီးတော့မှဖြစ်သွားတယ်။ငါလည်းမကောင်းပါဘူးကွာ။ငါတယောက်ပြောသလိုငါကငါလည်းငါမချင်တတ်ဘူး။နော်ငါမိမောင်းလည်းငါမချင်တတ်ဘူး။အရင်ရခမောင်းလည်းမကျင်နှက်ဘူး။ဟိုကျင်နှက်တာမရှိဘူး။အစိုးရကိုလည်းမကျင်နှက်ဘူး။တကယ်ချင်းတွေကိုလည်းမကျင်နှက်ဘူး။အသင်းတော်ဆရာကိုလည်းမကျင်နှက်ဘူး။ပါစတာလည်းမကျင်နှက်ဘူး။ငါတို့လူမျိုးဦးဆောင်တဲ့လူတွေလည်းမကျင်နှက်ဘူးကွာ။အာကစားဒရိုက်တာလည်းမကျင်နှက်ဘူး။လူငယ်ကောင်းဆုံးလည်းမကျင်နှက်ဘူး။မကျင်တဲ့ချက်တွေနဲ့ပဲကျွန်တော်တို့ကမကျင်နှက်တာတွေကိုပြောပြောနေတတ်ကြတယ်လောကကြီးက။မြင်တွေ့ရတဲ့အရာ၊ကြားရတဲ့အရာခံစားနေရတဲ့အထီးတွေ့တွေပေါ်မှာခံစားမှုတွေပေါ်မှာကျွန်တော်တို့တွေကလောကကြီးရဲ့ရေစုံထဲမှာမျောနေတဲ့လူတွေမျောများစွာရှိတာဖြစ်ပါတယ်ဒီနေ့ကျွန်တော်ပြောမယ့်သတင်းကောင်းကပါလဲဖခင်ကကျွန်တော်တို့အကောင်းဆုံးသောအကြံစီကြံစီနေတယ်ဆိုတော့နားလည်စေခြင်းနဲ့ဟာလေလုယာအဲ့ဒီထောင်ထဲမရောက်ဘူးဆိုရင်ယောသက်လေးကဘယ်တော့ခါမှအဲ့ဒီအီဂျစ်ဘုရင်ဖာရောရှိကိုဘယ်တော့မှရောက်မှာမဟုတ်အဲ့ဒီသူအကောင်းဆုံးလုပ်နေတဲ့အရာသူနာကျင်ခြင်းတွေနှလုံးသားခြေခွဲခြင်းတွေလူတွေရဲ့တိုက်ခိုက်ခြင်းတွေလူတွေရဲ့စွန့်ပစ်ခြင်းတွေထ
ောင်တဲကိုပို့တဲ့အထီတော်မှာ तू ကန်စားခဲ့ရတယ်ဒါပေမဲ့အဲ့ဒီအရာပေါ်မှာ तू နမနာကျင်တော့ဘူးအဲ့ဒီအရာပေါ်မှာ तू စိတ်မစွဲဘူး तू ရှိနေတဲ့အရာပေါ်မှာလူတွေတော့အကောင်းဆုံး serve လုပ်နေတယ်အဲ့ဒီအရာကပဲဒီနေ့ထောင်တဲကနေရှင်ဘုရင်ရဲ့နန်းတော်ကိုဘုရားကပို့လိုက်တာဖြစ်တယ် hallelujah ရှင်ဘုရင်နန်းတော်ရောက်တဲ့ခါမှလဲ तू authority တွေအကုန်ရတယ်လေကျွန်တော်အတူချုပ်နဲ့ပြောလိုက်မယ်နော်နောက်ဆုံးမှာဘုရင်ခံဖြစ်သွားတယ်ယနေ့ကာလဆို president ဖြစ်သွားတယ်မျိုးတော့ဝင်ကြီးချုပ်ဖြစ်သွားပြီ။သူ့မှာလောက်ပိုင်ခွင့် authority အားလုံးရပြီ။အဲ့ဒီအခါမှာ hey လာခက်စမ်းအဲ့ဒီ Potiphar ဆိုတဲ့အမျိုးသမီးပြောလာ။လုံးဝစိတ်ထဲမှာတော့မရှိဘူး။ तू လှုပ်ရမယ့်အလုပ်ကိုပဲအကောင်းဆုံးလုပ်နေတုံးပဲ။ hallelujah ။ तू စီမံရမယ့်ခေါင်းပါချင်း9နှစ်အတွက် तू ကကြွယ်ဝချင်းဖူလုံပေါင်းများချင်း9နှစ်ကိုမှပြင်ဆင်နေပြီ။အဲ့ဒီအရာတွေတပုတ်လေလွေနဲ့အရာတွေနဲ့အလုံးမရှုပ်တော့ဘူး။ငါအကိုတွေတွေ့ပြီဘယ်မှာလဲငါအကိုတွေသွားတက်ပြောမိမှာတချို့တွေဆိုရင်လေအရန်ခံစားခဲ့ရတာငါဒီလိုခံစားရအခုတွေ့ပြီမလားအရင်တော့ကျွန်တော်မြန်မာကားတွေကြည့်ပြတယ်လေတစ်ချိန်ကျရင်မင်းရှင်မှာငါငွေထုတ်ပစ်ပြီးတော့မှပါညာကွိကွာပေါ့နော်လာမယ်အဲ့ဒီနှလုံးသားရောသတ်မှရှိလားမရှိဘူးဘာငွေထုတ်မှလည်းသူ့မှာမျောလင့်ချက်မရှိဘူးလောကရောနာကျင်ချင်းနေနဲ့ရှောက်နေတဲ့လူတွေကလောကရဲ့ရေစုံမှာမျောနေတာဖြစ်တယ်နော်ကျွန်တော်မြန်မာကားတွေအဲ့လိုကားတွေကျွန်တော်ငယ်ရောအဲ့လိုလည်းဖြစ်တယ်လေဟာကြီးလာရင်မင်းတို့အိမ်ရှင်းမှာလာပြီးတော့မှ long cruiser land cruiser လာ land cruiser pajero ကြီးကြီးနဲ့လာပြီးတော့မှပတ်စံအထုတ်လိုက်ရော့ယူဆိုပြီးတော့မှငါမင်းတို့လာတွေ့မယ်ဟဲ့အဲ့လိုမျိုးပေါ့နော်အဲမြန်မာကားလေးတွေကြည်ဘူးတော့အဲ့လိုခံစားမှုလေးတွေရှိတယ်လေဟောမင်းသားတွေအားကြတာလေနော်မင်းသားကိုကတော့ဘာမှမဟုတ်သူတို့တွေကတော့သူတို့ကဟို9မိနစ်တွေ့မှတထိပ်ဖြစ်သွားတယ်လေနော်ဆက်လာ10နှစ်ခန့်ကြာတော့ဆိုတော့ကျွန်တော်တို့က10နှစ်ခန့်ကြာပေါ့10နှစ်လောက်စောင့်ရတယ်လေသူတို့က10နှစ်ခန့်ကြာတော့ဆိုတော့10မိနစ်တွေ့မှပြီးသွားဟုတ်တထေးတွေပြပြီးတော့မှအဲ့လိုကလဲစားတွေခြေချတယ်အဲ့လိုလေးပေါ့နော်အရင်ကြိုက်တာပေါ့နော်မင်းသားတွေဒွေးတို့နော်အဲသွားရှာပြီးဖြစ်တယ်ဒွေးတို့ဟာအဲ့လိုပေါ့အဲ့ဒီအရာတွေမှာကျွန်တော်ကလော့လူသားတွေအများစုကဘာဖြစ်လဲဆိုတော့ခံစားရတဲ့အရာမြင်ရတဲ့အရာကြည့်တွေ့ရတဲ့အရာတွေပေါ့မှာသူတို့တွေကရေစုံမျောပြီးတော့မှမကောင်းတဲ့အရာကိုမကောင်းဘူးလို့ပဲမြင်တတ်တယ်ဝမ်းနေတဲ့အရာဝမ်းနေခြင်းငါ့ကိုတိုက်ခိုက်တဲ့အရာအတိုက်ခိုက်တန်ပါလို့ပဲမြင်ကြတယ်ဒါပေမဲ့အဲ့ဒီအရာတွေကလေဖခင်ရဲ့အကြံစီထဲမှာရှိနေတယ်ဆိုတော့နားလည်စေခြင်းတယ်။ hallelujah ဒီနေ့ယောသက်ရဲ့အကြောင်းနဲ့ကျွန်တော်အနစ်ချုပ်ခြင်းတယ်။ तू ယောသက်ရဲ့အိမ်မက်ကိုမုန်းနေတဲ့လူတွေကယောသက်ရဲ့အိမ်မက်ကိုတွန်းပို့နေတာဖြစ်တယ်။ hallelujah ယောသက်ကိုတတ်ဖို့အတွက်စီရင်နေတော်သူတွေကယောသက်ဒီခါနန်ဆိုတဲ့ခေါင်းပါချင်းသေးချင်းမကြခင်သေရတော့မဲ့ခေါင်းပါချင်းတဲကနေလွတ်မြောက်ဖို့ရအတွက်တွန်းလိုက်တာဖြစ်တယ်။ hallelujah ။ဒါကြောင့်လို့ယောသက်ကသူ့အကိုတွေကိုကျေးဇူးတော်တင်ရအောင်ပါ။တနည်းအားဖြင့်။ဒါကြောင့်လို့တင်နေကျွန်တော်ဘဝမှာကျွန်တော်တို့ကိုတိုက်ခိုက်နေသောအရာတွေရှိတယ်ဆိုရင်။နာကျင်စေသောအရာတွေရှိတယ်ဆိုရင်ကျေးဇူးတင်လိုက်ပါ။ hallelujah ။မင်းငါကိုလှပတဲ့တင်ကန်းစာတစ်ခုပြီးလို့အရန်ကျေးဇူးတင်နေတော့။မြင်တတ်ပါအာမင်ဖခင်ရဲ့အကြံစီကိုမြင်တာအကျွန်တော်လုပ်ငန်းထဲမှာဆိုရင်အဲ့လိုပဲလေကျွန်တော်တို့လုပ်ရတဲ့အရာလေးတွေကိုကျွန်တော်လုပ်တာမှမဟုတ်ဘူးသူတို့လုပ်တာကိုကျွန်တော်တို့ရဲ့ဟိုသူတို့ရဲ့အလုပ်ကိုကိုယ်ကူညီပေးရင်သူတို့ဝမ်းမြောက်တယ်ဒါပေမဲ့ကျွန်တော်အလုပ်ကိုကူညီပေးဖို့ပြောတဲ့ခါမှာလုံးဝမကူညီချင်ကြဘူးလေနော်ဟိုတီရှူးလေးတစ်ခုတော့မှမကောက်ပေးချင်ကြတဲ့အရာကြီးလည်းရှိတယ်အဲ့ချင်ကြရင်လည်းကျွန်တော်အရင်နာချင်ရတယ်နော်ဟာငါလည်းကြောက်တော့အဲ့လိုမျိုးသူလည်းကြောက်တော့အဲ့လိုမျိုးဒါလုပ်ငန်းခွင်ထဲမှာပေါ့နော်ပညာရေးထဲမှာတော်လကောင်းလူမှုကဏ္ဍတွေမှာတော်လကောင်းကျွန်တော်တို့ရဲ့မိသားစုကျွန်တော်တို့ရဲ့เนาะဟိုပါဝင်ခြင်းဒေတန္တရအတိတ်ပုံမှာရှိတဲ့အရာတွေဖြစ်တတ်တဲ့အရာတွေဖြစ်ပါတယ်ဒီနေ့ကျွန်တော်တို့ကိုဒုက္ခပေးတယ်ကျွန်တော်တို့ကိုညှို့ညင်းတယ်ကျွန်တော်တို့ကိုမုန်းတီးတယ်တိုက်ခိုက်နေတဲ့သူတွေကိုကျေးဇူးတင်လိုက်ပါ hallelujah thank you and bye bye hallelujah thank you and bye bye ပေးလိုက်ပါယောသက်ကမတိလိုက်တဲ့အချိန်မှာသူ့အကိုတွေကို तू နှုတ်ဆက်နေတာဖြစ်တယ်။သူ့အကိုတွေကသူ့ကိုမင်းဒီမှာနေလို့မဖြစ်ဘူး။မင်းသွားရမယ်။မင်းအိမ်မှာအကောင်နဲ့ပေါ်ဖို့အတွက်မင်းသွားရတော့မယ်လို့ဝိညာဉ်နယ်ပယ်ထဲမှာအဲ့လိုဖြစ်နေတာဖြစ်တယ်။ဖခင်ရဲ့အကြံစီအဲ့လိုဖြစ်နေတာဖြစ်တယ်။ဒီခါနာမှာနေလို့ရှိရင်မကြခင်မှာခေါင်းပါချင်းရှိလာမယ်လေ။အကောင်လုံးတည်တော့မှာပဲ။ဒီလူတွေကဲတင်ဖို့ရဲ့ယောသက်ကိုတုံးပြပြီးတော့မှာအကိုတွေကိုမုန်းသီးစေတယ်ဖခင်ကအကိုတွေကိုတွေးနဲ့ချစေတယ်။နောက်ဆုံးမှာဂျူဒာရဲ့ကဲအကြံအားဖြင့်သူကအသက်ပြန်ရှင်လာတယ်ဂျူဒာဆိုတာကတနည်းအားဖြင့် Lion of the Judah ယေရှုကိုပုံဆောင်တာနော်အာမင် Twin ဆိုတာကတည်ခြင်းဖြစ်တယ်တည်ခြင်းတဲ့ကနေကျွန်တော်တို့ကဲတင်တာကယေရှုယေရှုတော်ဖြစ်တယ်ဆိုနားလည်ဖို့ဖြစ်ပါတယ် Hallelujah တည်ခြင်း Twin တဲ့ကနေထွက်လာတယ်
အီဂျစ်ပြည်ကိုရောက်လာတယ်။အီဂျစ်ပြည်မှာရောက်တဲ့အခါမှာပေါ်ရီဖာကသူ့ကိုချစ်တယ်။အမျိုးသမီးကသူ့ကိုမလိမ့်တဲ့ဘက်နဲ့သူ့ကိုထောင်ထဲထည့်လိုက်တယ်။နောက်ဆုံးမှာထောင်ထဲမှာရောက်တဲ့အခါမှာထောင်သူထောင်သားတွေနဲ့ပျော်ပျော်ကြီးနေတယ်။မိဖွဲ့တဲ့သူရှိတဲ့သူ့မှာရှိတဲ့အရာတွေနဲ့အကောင်းဆုံးပြုစုပေးတယ်။နောက်ဆုံးအဲ့ဒီလူတွေကပဲယောသက်ကိုရှင်ဘုရင်ထံကိုပို့လိုက်တာဖြစ်ပါတယ်။နောက်ဆုံးယောသက်ကလေကပ္ပောချန်ခန်းကြီး45အငယ်9ကနေ10ရောက်လာတဲ့အခါမှာဘာဖြစ်လဲ။ကျွန်တော်ဖတ်ရအောင်လေနော်ကျမ်းစာရှိမှတဲ့နဲ့ကပ္ပောချန်ခန်းကြီး45အငယ်9ကနေ10ပေါ်ပွင့်တစ်ချက်လောက်ထိုးပေးပါဦး Okay တွေ့ပြီဆိုရင်ဖတ်ရအောင်နော်တိနေ3မြေကြီးပေါ်မှာကြံကျွင်းစေခြင်းက၎င်းကြီးစွာသောကယ်တင်ခြင်းအားဖြင့်သင်တို့အသက်ကိုချမ်းသာစေခြင်းက၎င်းသင်တို့ရှင့်မှာကျွန်ုပ်ကိုစေလွတ်တော်မူပြီးတို့ဖြစ်၍သင်တို့သည်ကျွန်ုပ်ကိုဤအရက်သို့စေလွတ်သည်မဟုတ်ဖယားသခင်စေလွတ်တော်မူသည်ကျွန်ုပ်ကိုဖာရောဘုရင်အဘအရာ၌၎င်းနန်းတော်အုပ်အရာ၌၎င်းအေဂုတ်တုပြည်ကိုအုပ်ဆိုးသောသခင်အရာ၌၎င်းခံထားတော်မူပြီးဟာလေလုယာလက်ခုပ်တီးထောက်တော်ပြကိုချီးမွမ်းပါအောင်အာမင်အကိုတွေကလေအစာခေါင်းပါပြီးနှစ်နှစ်လောက်ဖြစ်လာတဲ့အခါမှာခန္ဓာပြီမှာစဘာမရှိတော့အကုန်မရှိတော့ကဲမင်းတို့ဒီမှာထိုင်မနေနဲ့သွားအီဂျစ်ပြည်မှာစံစဘာတွေပေါ်ချေဝါတယ်လို့ကြားတယ်သွားပါအစာဟာရသွားတောင်းပါအကူညီသွားတောင်းပါလို့ပြောတဲ့ခါမှာအကိုတွေကလည်းထွက်လာတယ်ဟာဟုတ်ပြီအဖေခိုင်းနေဆိုတော့နောက်ဆုံးသွားတယ်အတူချုံနဲ့ပြောမယ်နောက်ဆုံးမှာယောသက်လေးကသူ့အကိုတွေကိုတွေ့တယ်တဲ့တွေ့တဲ့ခါမှာယောသက်ကဘာဖြစ်လဲအိမ်ခန်းတဲ့ကိုဝင်ပြီးတော့အကျယ်ကြီးအော်ပြီးငိုတယ်တဲ့အာအကျယ်ကြီးအော်နန်းတော်တစ်ခုလုံးကြားတယ်တော့ပြန်ထွက်လာတယ်။ကဲကဲကဲမင်းတို့တွေဘယ်ကလာတာလဲ။ငါ့ကိုကြည့်ပါဦးငါဘာသူလဲကြည့်ပါဦးလို့ပြောတဲ့ခါမှာအကိုတွေကကြည့်လိုက်တဲ့ခါမှာယောသက်ကလူကထောင်ထောင်မောင်းမောင်းဖြစ်နေပြီနော်။နန်းဝတ်နန်းစားတွေနဲ့တကယ် authority အပြည့်နဲ့ခန့်ခန့်ညံ့ညားရှိတဲ့ခါမှာမမမိတော့ဘူး။အကိုတို့ကျွန်ုပ်ဟာအကိုတို့ရဲ့ညီအရင်ဖြစ်တဲ့ယောသက်လေးပါ။ပြောတဲ့ခါမှာဟေးဟုတ်လား။အမှသူတို့ကကြောက်ကြတယ်။အိုးငါတို့ကိုတတ်တော့မှာပါလား။ယောသက်ကငါတို့တတ်ခဲ့တဲ့ကောင်လေးဘာလို့မသိပဲနဲ့ဒီမှာဘီရင်ဖြစ်နေတာလဲငါတို့တတ်တော့မယ်သူကြောက်နေတဲ့ခါမှာအကိုတို့ရဲ့တဲ့အကိုတို့အဲ့လိုမျိုးလှုပ်ခဲတဲ့အရာတွေအတွက်ဘာမှကိုဒေါသမဖြစ်နဲ့မဝမ်းနဲ့ပါနဲ့တဲ့ပြန်ပြီးတော့မှနှစ်သိမ့်ရှာတယ်ကျွန်တော်တို့တာဆိုဘယ်လိုဖြစ်မလဲမသိနော်ဟာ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 မြန်မာကားကိုသွားတရိယပြန်ပြီနော်ဟာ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 ဘိုးအောင်နေနေပါရောက်တော့မယ်နော်တချိန်တုန်းကမင်းကလေးကငါ့ကိုနော်ရက်ရက်ဆက်ဆက်ညီအကိုတည်းမရှောင်နော်ငါ့ကိုတေဖို့အတွက်တတ်ခဲ့တဲ့ကောင်းတွေအခုတော့ဘာပြောမလဲဘယ်ပြေးမလဲဘယ်မှလဲဘယ်မှလဲပေါ့မင်းတို့တွေရဲ့အချမ်းစီအခုတော့ငါ့ကိုဖျားကောင်းကြီးပေးတဲ့ကြည်စံအိမ်ကြည်စံကြည်စံကြည်စံပြောမိမှာကျွန်တော်တို့ဆိုရင်လေတွေ့တယ်မလားငါကဖះကိုချစ်တယ်လေငါကဖះကိုကိုးစားတယ်လေအဖေကငါ့ကိုချစ်တယ်လေမင်းတို့တွေကဖះကိုမကိုးစားဘူးဆူလည်းမတောင်းဘူးလေကျန်းစာလည်းမဖတ်ဘူးဘယ်ရမလဲငါကကျန်းစာတော်မှာနေတိုင်းဖတ်တယ်လေဆူတောင်းတယ်လေအခုတော့မင်းတို့တွေကိုဖះကစုံမပြီးနဲတောင်နဲသေးတယ်လာစမ်းကဲဒီကောင်တွေကိုအခုချက်ချင်းမောင်းထုတ်ဒါမှမဟုတ်ရိုက်ဒါမှမဟုတ်တက်ပြောရင်ပြောမှာနော်ဒါပေမဲ့ရာရော့တက်လေးကလေအထဲကိုပြေးပြီးငိုတယ်တဲ့ငိုတာကဝမ်းနေလို့မဟုတ်ဘူးသူနှစ်ပေါင်းများနှစ်များစွာပျောက်ဆုံးပြီးတော့မှဝေးကွာခဲ့တဲ့သူ့မိသားစုမြင်တဲ့အခါမှာအယံဝမ်းမြောက်တာဖြစ်ပါတယ်။ဟာလေလုယာ။သူ့မှာအဲ့ဒီဒဏ်ရာဆိုလည်းမရှိဘူး။ငါ့ကိုအဲ့လိုလှုပ်တယ်ဆိုလည်းမရှိဘူး။ရောက်လာတဲ့အခါမှာအကိုတို့ဒီအရာတွေအတွက်ဘာမှမစိုးရင်ပါနဲ့။ဘုရားသခင်ကခါနန်ပြည်ကျွန်တော်တို့နေတဲ့ခါနန်ပြည်မှာအစာကောင်းပါမယ်ဆိုတော့တိလို့ကျွန်တော်ကိုရှေ့ပြေးအနေနဲ့ကျွန်တော်ကိုအကိုတို့ကိုအသုံးပြုပြီးတော့မှကျွန်တော်ကိုအီဂျစ်ပြည်မှာကျွန်တော်ကိုဆေးလွတ်လိုက်တာဖြစ်ပါတယ်။အဖေတို့အနေကောင်းလားညီလေးတွေအနေကောင်းကြလားအားလုံးအဆင်ပြေကြလားဒီကိုနေရမယ်ဖျားပေးတဲ့ကောင်းကြီးနေမယ်ဒီနေရာဖြစ်ပါတယ်အကိုတို့သွားပါအဖေတို့အကိုတို့သွားခေါ်ပါအဖေတို့သွားခေါ်ပါညီလေးတွေကိုသွားခေါ်ကြပါဒီနေရာမှာငါတို့ဒီနေရာမှာဖျားကောင်းကြီးခံစားရမယ်ဟာလေလုယာသူတို့တွေကပွေဖက်ပြီးငိုယူကြတယ်ဒီနေ့ကျွန်တော်ပြောချင်တဲ့အချက်ကပါလဲယောသရဲ့အတ္တတားရမှာလေသူ့ကိုတေတွင်းနဲ့ပို့တဲ့ညီကိုတွေကအိမ်မက်ကိုပို့ဆောင်ပေးတဲ့သူတွေဖြစ်တယ်သူ့ကိုထောင်ထဲပို့တဲ့ Spotify ရဲ့မိမက
နန်းတော်ကိုပို့လိုက်တာဖြစ်ပါတယ်ဟာလေလုယာဆိုတော့အဲ့ဒီလူတွေမရှိဘူးဆိုရင်ယောသက်လေးကလေအဲ့ဒီညီကိုတွေအဲ့ဒီပေါ်တီဖာရဲ့မိမတွေမရှိခဲ့ဘူးဆိုရင်ယောသက်လေးကဘုရင်ဖြစ်ဖို့တော်တော်လေးခတ်သွားမှာဖြစ်ပါတယ်ဘုရင်ကံဖြစ်ဖို့ပေါ့နော်တော်တော်လေးခတ်သွားမှာဖြစ်ပါတယ်ဒါပေမဲ့အဲ့ဒီအရာတွေပေါ်မှာမကြည့်ဘဲနဲ့နာကျင်ခြင်းတွေကြေကွဲခြင်းလောကရဲ့ရေစုံမျောနေတဲ့အရာအခြေအနေပေါ်မှာမကြည့်ဘဲနဲ့ဖခင်ရဲ့အကြံစီတော်ထဲမှာယောသက်ကရှိတဲ့အခါမှာယောသက်ပြုတ်လေတည်းမှာအောင်တယ်တဲ့ဟာလေလုယာဘာပဲလို့လို့အောင်မြင်သွားတယ်ဘာဖြစ်လို့လဲဆိုတော့နှလုံးသားရှင်းသွားကြောင်ဖြစ်တယ်အာမင်ခွင့်လွတ်တယ်နော်ခွင့်ပြုတယ်ခွင့်လွတ်တယ်နော်나ချင်းချင်းဆိုတာမရှိဘူးမင်းတို့တွေကမမုန်းပါဘူးအားလုံးငါတို့ဒီမှာဘုရားရဲ့ကျေးဇူးတော်ကိုခံစားမဲ့နေပြီဖြစ်ပါတယ်ဒီနေ့ယူပါယုံကိုပြီးပြည့်စုံတာကယောသက်나ချင်းခဲ့တဲ့ညီအကိုတွေကြောင့်လဲ나ချင်းခဲ့တယ်ဆိုတာကဝမ်းနေတဲ့အခြေအနေကြောင့်ဖြစ်ပါတယ်နော်လူအနေနဲ့ကြည့်မယ်ဆိုရင်ပေါ်တီဖာမိမကသူ့ကိုထောင်ထဲမှာတသက်လုံးကြောင်ပိတ်ထားတာဖြစ်ပါဒါပေမဲ့အဲ့ဒီအရာတွေကပဲသူ့ကိုဘယင်ကံဖြစ်စေတာဖြစ်ပါတယ်ဟာလေလုယာအောက်မှာကြံပိုက်တစ်ပိုက်ဖတ်ရအောင်เนาะကျွန်တော်တို့ဟေဘရဲခန်းကြီး7အငယ်40ကိုကျွန်တော်ဖတ်ရ1နဲ့3ဘုရားသခင်သည်ငါတို့အဖို့လို့ငါတာ၍မြတ်တော်ယေရှုကိုကြံစီတော်မူနောက်တစ်ခေါက်ဖတ်ပေါအောင်ချက်ချက်လေးယေရှုကိုကြံစီတော်မူ၏ဟာလေလုယာဖယားသခင်ကကျွန်တော်တို့အတွက်တာ၍မြတ်တော်ယေရှုကိုကြံစီနေတယ်ဒီနေ့ဖယားရဲ့အကြံစီတော်ကကျွန်တော်တို့အတွက်တာ၍မြတ်တော်ယေရှုတော်ခံစားဖို့ဖြစ်ပါတယ်ဟာလေလုယာဒါကြောင့်မလို့ကျွန်တော်တို့ကိုမုန်းနေတော်သူတွေရှိမယ်ကျွန်တော်တို့ကိုတိုက်ခိုက်နေတော်တိုက်ခိုက်နေရှိခဲ့မယ်ဆိုရင်သင်ဘဝမှာနာကျင်ခြင်းတွေရှိခဲ့ဘူးတဲ့ဆိုရင်သင်ဘဝမှာသင်ကိုတိုက်ခိုက်ပြီးတော့ကြောက်သွန်းခဲ့ဘူးတဲ့လူတွေရှိခဲ့တယ်ဆိုရင်အဲ့ဒီအရာအလုံးကိုဒီနေ့Thanks and bye bye. Hallelujah. Jesus ပြုတ်လိုက်ပါ။နှုတ်ဆက်လိုက်ပါ။ကျွန်တော်တို့သွားမဲ့ဘုရားရဲ့ဂတိတော်အိမ်မက်ဂတိတော်တည်ယူတော်နန်းတော်ကိုမရောက်ဖို့ရစွဲနေတဲ့အရာတွေအားလုံးကိုနှုတ်ဆက်လိုက်ပါ။ Hallelujah. တေတွင်းတဲ့ကိုပို့နေတဲ့ညီကိုတွေကို나ချင်းချင်းတန်ရာတွေနဲ့တညလုံးစဉ်းစားပြီးတော့မှစွဲခေါ်သွားတာမျိုးပဲနဲ့အဲ့ဒီနေရာမှာပဲထားခဲလိုက်ပါ။ Amen. Thank you.And bye bye. Hallelujah. Na chin chin ne shi khae bu de so yin le de ne a long song go de ne Yeshu na ma nai me la ya aw. Amen. Tu de ba de chano ko pye ma to a pye mya ko chano ro de lwet ta kae to a chano ro gi a pye mya ko le lwet daw mu ba de. Hallelujah. De ne chano ro a pye ko lwet khae pi bi be. Tu de ba ye a pye de ko chano ro lwet tat bo phya de kaung chi pe ba se.အဲ့ဒီအရာကကျွန်တော်တို့တွေနန်းတော်တဲ့ကိုဝင်စားပြီးတော့မှဂတိတော်ယူပါယုံကိုဝင်စားပြီးပြည့်စုံမဲ့အရာဖြစ်ပါတယ်ဟာလေလုယာဒါကြောင့်မလို့ကျွန်တော်ရဲ့အခြေအနေထဲမှာဖခင်ရဲ့အကြံစီတွေရှိနေတယ်ဒီနေ့သင်ရင်ဆိုင်နေရယခုပင်သင်ခံစားနေရတဲ့အရာတွေတချို့တွေကျွန်တော်ကြားပါတယ်တသက်ခံကြတယ်မြန်မာပြည်ကြီးမှာကောင်းဘူးမြန်မာပြည်ကြီးမှာအဲ့လိုဖြစ်ပြနေတယ်ဆိုပြီးတော့မှတချို့ယုံကြည်သူတွေကပင်လေဖခင်အကြောင်းယုံကြည်ခြင်းကိုစွန့်ပြီးတော့မှနော်ဘာမဟုတ်တဲ့အရာတွေနဲ့လွဲမသွားကြတာအများကြီးရှိတာဖြစ်ပါတယ်မြန်မာတယောက်ကတတ်သိခံတယ်ယုံကြည်သူပြောင်းလဲကစားလူတယောက်ကခရိယန်ဆိုတဲ့လူတွေကကျွန်တော်ကြည့်တဲ့ခါမှာအရင်စိတ်မကောင်းဘူးတဲ့ကျွန်တော်ကပြောင်းလဲတာမကြသေးဘူးသူတို့ကပြောင်းလဲတာကြားလာပြီဆွေးနေပြီသူတို့တွေကဖျားကိုဖျားထက်နိုင်ငံကိုပိုကိုးစားနေတယ်ဖျားထက်နိုင်ငံရဲ့အရေးကိုပိုပြီးတော့မှဦးစားပေးနေတယ်ကျွန်တော်ကပြောင်းလဲပြီးတော့မကြသေးပါဘူး။ဒါပေမဲ့ဒီအရာအလုံးစုံကိုဘုရားအလုံးလုံးနေတယ်ဆိုတော့ကျွန်တော်စိတ်ထဲမှာခံစားနေရတယ်။ဟာလေလုယာ။ဒီနေ့ကျွန်တော်ဖြစ်ပြနေကျွန်နိုင်ငံထဲမှာလား။ကျွန်မိသားစုထဲမှာလား။ကျွန်တော်တိုင်းနိုင်ငံတွေထဲမှာအရာအလုံးစုံကဘုရားမတိပဲနဲ့ဖြစ်တဲ့အရာတစ်ခုမှမရှိဘူး။ဘုရားရဲ့အကြံစီကတာ၍ကြီးသောအရာ၊တာ၍မြတ်သောယေရှုကိုကျွန်တော်တို့ကိုမြင်တွေ့စေဖို့ဖြစ်တယ်။ဟာလေလုယာ။လူတွေကတော့ကျွန်တော်တို့ထင်တဲ့ခံစားရတဲ့နာကျင်ခြင်းတွေကိုထုတ်ဖို့ဟုတ်ပါတယ်။ခံစားပါလိမ့်မယ်။နာကျင်ရပါလိမ့်မယ်။ဖြစ်တတ်ပါတယ်။အဲ့ဒီအရာထဲမှာကျွန်တော်တို့ထာဝရဘုရားကိုမကိုးစားနိုင်တော့ဘူးလား။အာမင်။အာမင်။ကျွန်တော်တို့တွေကအလုပ်တွေအများကြီးရှိတယ်။တခုတော့ကျွန်တော်စဉ်းစားတာမြန်မာနိုင်ငံတွက်မြန်မာနိုင်ငံတက်နိုင်ငံလုံးအားလုံးအစာရှောင်ပြီးစုတောင်းရအောင်ဆိုတဲ့ထုတ်ပြန်ချက်တခါမှမကြဘူး။ဒါပေမဲ့ဆန္ဒတော့ပြကြတယ်လေနော်။ကိုလှုပ်ချင်တာရေလှုပ်ချတယ်။မတရားတဲ့အရာပေါ်မှာတရားတဲ့အရာပေါ်မှာလူတွေကဆန္ဒတွေထုတ်ဖို့ကြားတယ်
မှန်ပါတယ်လောကအနေနဲ့မှန်ပါတယ်ဒါပေမဲ့အဲ့ဒီအရာကြီးထဲမှာဘုရားကအံ့ဩဖို့ရအမှုကိုပြုတ်နိုင်တဲ့ဘုရားဆိုတာကိုယုံကြည်တတ်ဖို့ဘုရားရှင်ကောင်းချီးပေးပါစေဟာလေလုယာကျွန်တော်တို့အခြေအနေကိုကြည့်မယ်ဆိုရင်ဝမ်းနဲ့စရာကြီးပါကျွန်တော်ခံစားကျွန်တော်ကိုယ်တိုင်လည်းရင်ဆိုင်ရတဲ့အရာဖြစ်ပါတယ်ဒါပေမဲ့အဲ့ဒီအရာတွေမကြည့်ဘဲနဲ့ဘုရားခင်တတ်နိုင်တဲ့ဂျေဇုကိုချီးမွမ်းရမယ်ဘုရားကိုသာကြီးကိုးစားပြီးတော့မှဒီနေ့ကျွန်တော်ရဲ့နိုင်ငံတွက်ကိုးစားပြုသောသူတွေဖြစ်ဖို့ဘုရားရှင်ကောင်းချီးပေးပါစေဟာလေလုယာဘုရားခင်တတ်နိုင်တယ်ဘုရားခင်အံ့ဩဖို့အလုပ်လုပ်မယ်ဘုရားရဲ့အကြံစီကကျွန်တော်တို့အထဲမှာအံ့ဩဖို့ရှိနေတယ်ယနေ့ကိုးစားမျှော်လင့်သောသူတွေပေါ်မှာဘုရားကအံ့ဩဖို့စပြီးအလုပ်လုပ်မှာဖြစ်ပါတယ်ဟာလေလုယာဒီနေ့ဖြစ်ပျက်နေတဲ့လောကအခြေအနေတည်တည်မမွာလေးတွေအားဖြင့်ဘုရားနဲ့ကျွန်တော်တို့ရဲ့အကြံစီတာ၍ဝေးသွားဖို့မဖြစ်စေဘဲနဲ့ဒီအရာတွေအားဖြင့်ခံစားရတဲ့အရာတွေနာကျင်ရတဲ့အရာတွေအားလုံးကို Thanks and bye bye မနက်ဖြန်နေ့ဒီနေ့နေ့ခီးကိုကျွန်တော်တို့ဒီနေ့ကျေးဇူးတော်ချီးမွမ်းပြီးတော့မှရှောက်လန်းရမှာဖြစ်ပါတယ်။ဘုရားရဲ့တက်နိုင်ခြင်းကျေးဇူးတော်ထဲမှာရှောက်လန်းဖို့ဖြစ်ပါတယ်။ဘုရားရဲ့တကိုးတော်ကိုကိုးစားပြီးရှောက်လန်းဖို့ဖြစ်တယ်။ဘုရားခင်တက်နိုင်တဲ့တာ၍မြတ်သောကျေးဇူးကိုကြံစီနေတဲ့ဘုရားဖြစ်တယ်။ငါတို့တို့အကောင်းဆုံးသောအရာအံ့ဩဖွယ်သောအရာလူတွေထင်ထားတော့အောင်မှမထင်ထားရတော့အောင်နတ်နေတဲ့အရာတွေကိုဘုရားလောက်နေတယ်။ဆိုတော့ကိုမျော်လင့်ရမှာဖြစ်ပါတယ်။ဟာလေလုယာ။ဟာလေလုယာ။ကြွေးကြော်ရမှာဖြစ်တယ်။ဆုတောင်းတက်ရမှာဖြစ်ပါတယ်။Hallelujah. နှုတ်ကပတ်တော်တစ်ခုလုံးကိုကြည့်တဲ့အခါမှာနိုင်ငံတွေကိုလှုပ်ခတ်နေတာဖျားပဲဖြစ်တယ်နော်။လူမျိုးတွေကိုလှုပ်ခတ်နေတာဖျားပဲဖြစ်တယ်။စัจ java လာတစ်ခုလုံးကိုမှောက်လန်ခဲ့တာလေ။နှုတ်ကပတ်တော်ဖျားပဲဖြစ်တယ်။ Hallelujah. ကျွန်တော်တို့တွေဖျားကိုစွန့်တဲ့နေ့ကကျွန်တော်တို့လူမျိုးသုံးတဲ့နေ့ပဲ။ကျွန်တော်ဖျားကိုမေ့လျော့တဲ့နေ့ကကျွန်တော်နိုင်ငံပြတ်သုံးတဲ့နေ့ပဲ။ Hallelujah. ကိုးစားတတ်ဖို့မျှော်လင့်တတ်ဖို့ဖျားရဲ့အကြံစီတွေကိုတာ၍သာ၍မြင်တတ်ဖို့ဘုရားခင်ကောင်းချီးပေးပါစေ။ hallelujah အချိန်နဲ့အတိုင်းပေါ်မှာဝမ်းနေတဲ့အရာဝမ်းမြောက်တဲ့အရာပဲဖြစ်ဖြစ်ကြေကွဲရတဲ့ဆုံးရှုံးရတဲ့နာကျင်ရတဲ့အရာအလုံးစုံထဲမှာဘုရားနဲ့နဲ့သောအရာတွေကြံစီနေတဲ့အရာတွေလှုပ်လှုပ်နေတယ်။ amen ဘုရားအလုပ်လုပ်နေတယ်။မကြခင်မှာဘုရားရဲ့ဘုန်းတော်ငါမြင်ရမယ်။ hallelujah ငါတို့ဝန်ခံရမယ်ကြွေးကြော်ရမယ်။ amen ဘုရားတတ်တယ်ကျွန်တော်တို့ကိုပေးမယ်။ဒီနေ့ဘုရားရဲ့အကျံစီတော်ဘုရားသခင်ရဲ့အကျံစီတော်ကိုမြင်တတ်ကိုးစားတတ်မျှော်လင့်တတ်သောကျွန်တော်ကျွန်မတို့များဖြစ်ဖို့ဘုရားနဲ့အထူးပဲကောင်းချီးပေးပါစေ။အရောက်တိုင်းမှာဘုရားကောင်းချီးပေးပါစေ။ဟာလေလုယာ။လက်ခုပ်တီးထောက်တော်ဘုရားကိုချီးမွမ်းပါဦး။အာမင်အာမင်။ရှိတဲ့နေရာကကျွန်တော်ခဏလောက်မတည့်ရရအောင်ဘုရားရဲ့ကျေးဇူးတော်ကိုချီးမွမ်းရအောင်။ဒီနေ့ကျွန်တော်တို့ကြုံတွေ့နေရတဲ့အရာတွေဖြစ်ပျက်နေတဲ့အရာတွေကျွန်တော်ခုနပြောရောသက်အသက်တာထဲမှာလည်းလူတိုင်းမှာရောသက်ကဲ့သို့ခံစားရတဲ့အရာရှိတာဖြစ်ပါတယ်။ရောသက်ကဲ့သို့အခြေအနေတိုင်းမှာကျွန်တော်ရင်ဆိုင်ရတာဖြစ်တယ်။နော်။ဒီအချိန်နေမှာဟိုအချိန်နေမှာမဟုတ်ပါဘူးเนาะအားလုံးမှာမတူညီတဲ့ဝင်ထုတ်ကိုစီခါတိမှုကိုစီအတိုက်ခတ်ကိုစီเนาะမတူညီတဲ့ဝင်လေးချင်းတွေကိုစီရှိတတ်ကြတာဖြစ်ပါတယ်ဒီအရာတွေထဲကနေကျွန်တော်တို့ထာဝရဘုရားကိုအကြံစီဘုရားရဲ့အကြံစီတော့ငါတို့အတွက်နဲ့နဲလာတယ်ယုံကြည်တတ်ဖို့ဒီနေ့ကျွန်တော်ခွန်အားပေးတတ်သိခံတာဖြစ်ပါတယ်ခဏလောက်ဆုတောင်းရအောင်ကျွန်တော်တို့အချိန်နေတွေ့လဲဆုတောင်းရအောင်မြန်မာပြည်ကြီးတွေ့ဆုတောင်းရအောင်ဟာလေလုယာမြန်မာနိုင်ငံသူနိုင်ငံသားတွေတွေ့ဆုတောင်းရအောင်ကျွန်တော်တို့ရှိနေသောအရာအခြေအနေအလုံးစုံဟာဘုရားသခင်အံ့ဩဖွယ်အလုပ်လုပ်မယ်ဘုရားရဲ့တကူတော်ကိုမြင်တွေ့ဖို့